မင်္ဂလာပါရှင်2022ခုနှစ်ဇူလိုင်လ15ရက်နေ့မှ22ရက်နေ့တွင်မြန်မာတက္ကသိုလ်1384ခုနှစ်ဝါဆိုလပြည့်ကျော်3ရက်မှ9ရက်နေ့တွင်ဖြစ်ပေါ်နိုင်တဲ့စိုက်ပျိုးရေးမူလဝတ္တအခြေအနေခန့်မှန်းချက်များကိုနေပြည်တော်မူလဝတ္တနှင့်ဆက်လာပြီးသားညွှန်ကြားမှုဦးစီးဌာနမှထုတ်ပြန်ကြေညာပါမယ်ရှင်မင်္ဂလာပင်လယ်အော်ခြေနေမှာကပ်ပလီပင်လယ်ပြင်နယ်မင်္ဂလာပင်လယ်အော်တို့မှာလီဘီယာနဲ့ရေဝံတစ်ကြိမ်ဖြစ်ပေါ်နိုင်ပြီးပုံမောအကောင်လာကမုန်တိုင်းငယ်ဖြစ်သောရောက်ရှိနိုင်ပါတယ်အနောက်တောင်ဘုံသုံးလျောင်းကပ်လီပင်လယ်ပြင်မင်္ဂလာပင်လယ်တို့မှာအာကောင်နိုင်ပါတယ်မိုးရွာသွန်းနိုင်မှုခြေနေခံမှန်းချက်မှာစကန်းနယ်ဒေသကြီးအောက်ပိုင်းမန်လီဒေသကြီးနဲ့မကွေးတိုင်းဒေသကြီးတို့မှာနေရာကွက်ကြမှာနေရာချင်းချင်းပြည်နယ်စကန်းနယ်ဒေသကြီးထပ်ပိုင်းကချင်ပြည်နယ်ရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့မှာနေရာစိစိနေကြခိုင်ပြည်နယ် AR တိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊ပဲခူးတိုင်းဒေသကြီး၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာနှံ့ပြားမိုးထစ်ချုံရွာပါမယ်။အမြင့်ဆုံးပူချိန်ချင်းတွေခံမှန်းချက်မှာစကိုင်းတိုင်းဒေသကြီး၊မန်လီတိုင်းဒေသကြီး၊မကွေးတိုင်းဒေသကြီးနဲ့ကချင်ပြည်နယ်တို့မှာ92ဒီဂရီဖာရိုင်မှာ100ဒီဂရီဖာရိုင်အတွင်းပဲခူးတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊ AR တိုင်းဒေသကြီး၊တနင်္သာရီတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းနဲ့ရှေ့ပိုင်းရခိုင်ပြည်နယ်၊ကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာ87ဒီဂရီဖာရိုင်မှာ97ဒီဂရီဖာရိုင်အထွန်းနဲ့ရှမ်းပြည်နယ်တောင်ပိုင်းနဲ့ချင်းပြည်နယ်တို့မှာ80ဒီဂရီဖာရိုင်မှာ80ဒီဂရီဖာရိုင်အထွန်းရှိနိုင်ပါတယ်။အနည်းဆုံးမူချိန်ချင်းနဲ့ခန့်မှန်းချက်အနေနဲ့ကတော့ချင်းပြည်နယ်မှာ58ဒီဂရီဖာရိုင်ခန့်၊ရှမ်းပြည်နယ်၊ရခိုင်ပြည်နယ်နဲ့ကယားပြည်နယ်တို့မှာ67ဒီဂရီဖာရိုင်မှာ87ဒီဂရီဖာရိုင်အတွင်းစကိုင်းတိုင်းဒေသကြီးမန်လီတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရှမ်းကုန်းတိုင်းဒေသကြီးအေရီတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးကချင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာ82ဒီဂရီဖာရိုင်မှာ82ဒီဂရီဖာရိုင်အတွင်းရှိနိုင်ပါတယ်နေရုဆိုတိုင်းစာချင်းနေခမန်းချက်အနေနဲ့ကတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန်လီတိုင်းဒေသကြီးနဲ့မကွေးတိုင်းဒေသကြီးတို့မှာ69ရာခိုင်နှုန်းမှာ88ရာခိုင်နှုန်းအတွင်းစကိုင်းတိုင်းဒေသကြီးထပ်ပိုင်းကချင်ပြည်နယ်ရှမ်းပြည်နယ်ကယားပြည်နယ်မကွေးတိုင်းဒေသကြီးအရှေ့ပိုင်းအနောက်ပိုင်းရှမ်းကုန်းတိုင်းဒေသကြီးနယ်အေရီတိုင်းဒေသကြီးတို့မှာ89ရာခိုင်နှုန်းမှာ89ရာခိုင်နှုန်းအတွင်းနဲ့ကျန်တိုင်းဒေသကြီးနယ်ပြည်နယ်များမှာ90ရာခိုင်နှုန်းမှာ69ရာခိုင်နှုန်းအတွင်းရှိနိုင်ပါတယ်ပင်ငွေ့ရေငွေ့ပြန်နှုန်းအခြေအနေခန့်မှန်းချက်အနေနဲ့ကတော့ချင်းပြည်နယ်၊ရှမ်းပြည်နယ်တောင်ပိုင်း၊ပဲခူးတိုင်းဒေသကြီးတောင်ပိုင်း၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာ9မီလီမီတာမှ19မီလီမီတာအတွင်းစကိုင်းတိုင်းဒေသကြီးအထက်ပိုင်း၊ကချင်ပြည်နယ်၊ရှမ်းပြည်နယ်မြောက်ပိုင်း၊ကယားပြည်နယ်၊ပဲခူးတိုင်းဒေသကြီးအရှေ့ပိုင်း၊အနောက်ပိုင်း၊ရှမ်းကုန်းတိုင်းဒေသကြီး၊အေရီတိုင်းဒေသကြီးနဲ့ရခိုင်ပြည်နယ်တို့မှာ20မီလီမီတာမှ29မီလီမီတာအတွင်းနဲ့ကျန်တိုင်းဒေသကြီးနယ်ပြည်နယ်များမှာ30မီလီမီတာမှ39မီလီမီတာအတွင်းရှိနိုင်ပါတယ်။ရေစူလာအောင်ရေချိန်နေခံမှန်းချက်အနည်းငယ်ကတော့မန်လီတိုင်းဒေသကြီးနဲ့မကွေးတိုင်းဒေသကြီးတို့မှာ6သွေးချိန်နေစကိုင်းတိုင်းဒေသကြီးအောက်ပိုင်းမှာဆိုဆိုချိန်နေတယ်။ကျန်တိုင်းဒေသကြီးနယ်ပြည်နယ်များမှာပြည့်ဝချိန်နေမှာရှိနိုင်ပါတယ်။စိုက်ပျိုးရေးမူလဝတ္ထအခြေအနေခံမှန်းချက်များကိုကြည့်ရှုနေကြတဲ့မိဘပြည်သူပေါင်းကိုစိတ်နှပြကျန်းမာချမ်းသာကြပါစေရှင်။